ကယောဂါရဲ့မူလအစကိုစုံစမ်းခွင့်နဲ့ပသက်ပြီးတရုတ်နဲ့အမေရိကန်တို့ကြားအငင်းခုံတွေဖြစ်နေပါတယ်ကယောဂါရဲ့မူလအစကိုစုံစမ်းစစ်ဆေးခွင့်နဲ့ပသက်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ရဲ့အစည်းအဝေးမှာအမေရိကန်နဲ့တရုတ်ကိုယ်စားလှယ်တွေအငင်းအခုန်ဖြစ်ခဲ့တာပါတရုတ်နိုင်ငံအလဲပိုင်းဝူဟန်မြို့မှာ COVID-19 ရောဂါဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရပ်စ်မျိုးစိတ်ကိုစတင်တွေ့ရှိခဲ့ပြီးတစ်နှစ်ကျော်အကြာမှာမှ WHO ကနေဆက်လွတ်တဲ့နိုင်ငံတကာပညာရှင်အဖွဲ့ဟာဝူဟန်ကိုဝင်ရောက်ခွင့်ရရှိခဲ့တာပါအဲ့ဒီအဖွဲ့ဟာဝူဟန် ကနေ့ကိုရိုနာဗိုင်းရပ်စ်ဘလိုပုံစံမျိုးအစပြုကူးစက်လာတယ်လဲဆိုတော့ကိုစုံစမ်းဖော်ထုတ်နိုင်ဖို့စ조사သွားမှာပါလောလောဆယ်တော့ပညာရှင်အဖွဲ့ဟာဝူဟန်မှာ14ရက်ကွာရန်တင်းဝင်နေရင်မှပြည်တွင်းမှာစိတ်သိမ့်ပံပညာရှင်တွေနဲ့ဗီဒီယိုကောခေါ်ယူပြီးတော့ဆွေးနွေးနေပါတယ် ဇန်နဝါရီလ18ရက်ကတော့ WHO ရဲ့အွန်လိုင်းဆွေးနွေးပွဲမှာ American ကုစရလေကနေတရုတ်အနေနဲ့ပညာရှင်အဖွဲ့ရဲ့စုံစမ်းစစ်ဆေးမှုအားလုံးကိုမချွင်းမချန်ခွင့်ပြုပေးဖို့ဆိုပြီးတောင်းဆိုခဲ့ပါရတယ်။ဂျမားရီနဲ့လူမှုရေးရာဌာနကအယားရှိ Garres Crispy ဟာတရုတ်အနေနဲ့ကာယယောဂဆော်ပိုင်းကလာရီမှာပရိသတ်လူသားနဲ့ပတ်ဝန်းကျင်ကနေရရှိထားသမျှအထောက်အထားတွေသိပ္ပံနည်းကျအချက်လက်တွေအားလုံးကိုမျှဝေပေးဖို့လိုအပ်တယ်ဆိုပြီးပြောခဲ့ပါရတယ်။ပြီးတော့စုံစမ်းစစ်ဆေးရေးအဖွဲ့ဟာကုစက်ခံရသူတွေဓာတ်ခွဲခန်း ဝင်နန်းနေအပါဝင်လိုအပ်တဲ့မင်းမျိုးဆွန်သားမှုတွေအလုံးကိုလွတ်လွတ်လပ်လပ်လောက်ဆောင်ခွင့်ရရှိတဲ့ဆိုပြီးလဲပြောခဲ့ပါဗျတရုတ်ရဲ့ကိုဇလဲဆန်ရန်ကတော့ကာယောဂါရဲ့မူလအစကိုဆုံစမ်းခြင်း၊စူပောင်းမြင့်နိုင်မှုဆွံ့ရွေအဖြစ်ရှာမှုနိလန်းတွေကိုပဲအတုံးပြွရမှာဖြစ်ပြီးနိုင်ငံရေးအရာဖိအားပေးခြင်းနဲ့ညင်မျိုးကိုတော့စုံပြည့်သိကြောင်းတုံ့ပြန်သွားပါဗျ တစ်ဖက်မှာလည်းတရုတ်နဲ့ဆက်ဆံရေးတွေတင်းမာမှုတွေရှိနေတဲ့အော်စတြေးလျနိုင်ငံရဲ့ကိုယ်စားလှယ်ကလည်းနိုင်ငံတကာပညာရှင်အဖွဲ့ဟာအမှန်ကန်တိကျတဲ့အချက်လက်တွေစုဆောင်းနိုင်ဖို့ကူဆောင်မှုနဲ့ပတ်သက်ပြီးအရေးကြီးတဲ့နေရာတွေမှာပွင့်လင်းမြင်သာမှုရှိစွာနဲ့စစ်ဆေးခွင့်ရရှိဖို့လိုအပ်တယ်ဆိုပြီးတော့ထောက်ပြပြောဆိုသွားပါတယ်